2015年5月17日，台湾政府宣布，2015年9月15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 日，台湾政府宣布，2015年9
င်ငံချင်းမိုင်မြို့မှာပြည်ဝင်ဝင်ဗီဇာကင်းလွတ်ခွင့်နဲ့ပတ်သက်လို့နှစ်နိုင်ငံသဘောတူညီမှုရပြီးလက်မှတ်ရေးထိုးခဲ့တာပါ။ထိုင်းနဲ့မြန်မာနိုင်ငံမှာနေထိုင်ကြသူတွေအလဲပတ်သွားလို့သူတွေဟာအော်ဂိုလာ၁၇ရက်နေ့ကစတင်ပြီးပြည်ဝင်ဝင်ဗီဇာခွင့်ပြုချက်တောင်းစီရမလို့ပဲခရီးထွက်လို့ရတဲ့အတွက်မြန်မာကနေထိုင်းကိုအလဲပတ်လာကြတဲ့ခရီးသွားတွေစတင်သွားလာနေပြီဖြစ်ကြောင်းထိုင်းနိုင်ငံဘန်ကောက်မြို့မြန်မာတန်ရုံးကတန်မတ်ဦးဝင်းမောင်ကအခုလိုပြောပါတယ်။ဒီကနေ့ကျွန်တော်တို့လက်မှတ်ထိုးပြီးချင်းမိုင်မှာထိုးပြီးလက်ပတ်တွေအသက်ဝင်ဒီနေ့စပြီးတော့ဝင်နေတဲ့ဝင်နေကြပြီ။ဝင်နေတဲ့ဝင်ထွက်တဲ့ထွက်နေကြပါပြီ။ပြည်ဝင်ဝင်ဗီဇာကင်းလွတ်ခွင့်ရဲ့ထူးခြားချက်တွေကတော့ထိုင်းနိုင်ငံမှာ14ရက်သာနေထိုင်ခွင့်ရှိပြီးထက်မှန်သက်တမ်းတိုးခွင့်မရှိပါဘူး။ထိုင်းနိုင်ငံကိုအလဲပတ်သွားမဲ့သူတွေဟာထိုင်းနိုင်ငံမှာမိမိတဲခုံမဲ့လိပ်စာကိုအမှန်တိုင်းထည့်သွင်းဖော်ပြပေးရမှာဖြစ်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံမှာနေထိုင်တဲ့လိပ်စာကိုလည်းထိုင်းနိုင်ငံစိတ်ကလူမှုကြီးကြပ်ရေးဌာနမှာရေးသားပေးရမှာဖြစ်ပါတယ်။ဒါ့အပြင်ရှိုးမန်းနီအဖြစ်အမေရိကန်ဒေါ်လာ900ကိုလည်းပြသရမှာဖြစ်ပါတယ်။အခုပြည်ဝင်ခွင့်ဗီဇာကင်းလွတ်ခွင့်ဟာလေရင်နဲ့ခရီးသွားတွေသာအကျုံးဝင်မှာဖြစ်ပြီးထိုင်းနဲ့မြန်မာနယ်စပ်လမ်းတွေကနေဝင်ခွင့်ထွက်ခွင့်မရှိဘူးလို့လည်းမြန်မာတန်မတ်ဦးဝင်းမောင်ကဆိုပါတယ်။ဟိုလေကြောင်းပါပဲ။ဟိုဒီဟိုဒီရပ်တို့ပါမယ်။ဟိုအဲ့ဒီတော့ကြိုးတော်လေးရပါလေ။ဟုတ်ကဲ့။ဒီတော့ဒီနေ့ရတော့ဘူးဝင်တော့ဝင်တာပေါ့နော်။ဗီဇာ3နဲ့ဝင်လဲဒီသိရှိတယ်။ဗီဇာယူပြီးသားနေလို့သိရှိတယ်ပေါ့။အခုတော့အရင်တုန်းကတော့ထိုင်းနိုင်ငံကိုတွားရောက်ဖို့အတွက်ဗီဇာလျှောက်တဲ့အခါမှာပိုင်ဆိုင်မှုတွေပြရတာကြောင့်အလဲပတ်သွားမဲ့သူတွေအတွက်အခက်အခဲတွေတွေ့ကြုံရတယ်လို့လဲထိုင်းနိုင်ငံကိုခရီးသွားနေသူတချို့ကဆိုပါတယ်။သူကသူဟိုဟာလေပိုင်ဆိုင်မှုပြရတာလေရှိုးမနီးတွေမှာတို့ဒီမြန်မာပြည်မှာပဲကိုနေနေမယ်ပေါ့နော်။အလဲပတ်သွားတာပဲဒီနေ့ကျပြန်လာမယ်ဆိုတဲ့ပုံစံမျိုးကိုမှတိတ်နေရရရှိတဲ့အကြောင်းပြရတယ်။အရင်တုန်းကတော့ထိုင်းကိုဝင်ရောက်ဖို့အတွက်ပြည်ဝင်ဝင်ဗီဇာရဖို့အတွက်ကတရားဝင်ငွေကြေးကဒေါ်လာ40ဖြစ်ပေမဲ့ဗီဇာရဖို့အတွက်မြန်မာနိုင်ငံမှာမိမိတို့ရဲ့ပိုင်ဆိုင်မှုတွေပြရတာကြောင့်အတော်များများကတရားဝင်လမ်းနဲ့မလျှောက်ကြပဲပွဲစားတွေနဲ့သာလျှောက်ကြတဲ့အတွက်မြန်မာကျပ်ငွေ3000ခွဲကနေ2000လောက်ထိကုန်ကြတာမျိုးတွေလည်းရှိခဲ့ပါတယ်။အခုလိုပြည်ဝင်ဝင်ဗီဇာကင်းလွတ်ခွင့်ရတဲ့အတွက်မြန်မာနိုင်ငံကနေထိုင်းနိုင်ငံကိုစေဝါကူတာမဲ့သူတွေဈေးဝယ်ထွက်မဲ့သူတွေအလဲပတ်လာသူတွေအတွက်အဆင်ပြေသွားမှာဖြစ်တယ်လို့လည်းခီးသွားတွေကဆိုပါတယ်အခုဆိုရင်ထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုတွားရောက်လဲပတ်မဲ့သူတွေမြန်မာနိုင်ငံကနေထိုင်းနိုင်ငံကိုတွားရောက်လဲပတ်မဲ့သူတွေဟာနေကြောင်းနဲ့သာ14ရက်ကြာဗီဇာမလိုပဲတွားလာခွင့်ရရှိပြီဖြစ်ပါတယ်ဒါအပြင်ထိုင်းနိုင်ငံကနေမြန်မာပြည်ကိုမပြန်သေးပဲတခြားနိုင်ငံတွေကိုဆက်သွားမယ်ဆိုရင်လည်းနေကြောင်းနဲ့သာတွားလာလို့ရတယ်လို့ဆိုပါတယ်နေဆက်တွေကကားတွေနဲ့တွားမဲ့သူတွေကတော့အရင်လိုပဲဗီဇာလျှောက်ရမှာဖြစ်တယ်လို့လည်းမြန်မာတန်ရုံးကပြောဆိုခဲ့ပါတယ်ရှင်